ဒီနေ့သင်ပြပေးမယ့်သင်ခန်းစာမှာအသုံးလိုတဲ့ပုံလေးတွေကိုဆုံးရှုပ်ကြရအောင်ဒီပုံလေးရဲ့ဒီပုံလေးရဲ့ဒီနှစ်ပုံကိုဦးဇင်း Facebook ကောင်ခုဗီဒီယိုတင်တဲ့ post ရဲ့ comment မှာလည်းမှတ်ပေးထားပါတယ်ဆုံးရှုပ်ယူပြီးတော့ရှင် Photoshop software ဖွင့်ပါမယ် menu bar ဖိုင်ထဲဝင်မယ် open တွေကိုထည့်ဝင်မယ်ခုနဆုံးရှုပ်ယူထားတဲ့ပုံလေးနှစ်ပုံပေါ့နော်ဒါလေးကိုလွတ်တဲ့နေရာနဲ့ဦးဇင်းဆွဲလိုက်ပြီး select မှတ်လိုက်ပါမယ် select ဖြစ်သွားတဲ့အချိန်မှာ open ကိုနှိပ်ပါမယ်ပုံလေးလေးပွင့်လာပါပြီဒီမှာတပုံပေါ့နော်ဒီပုံလေးမှာဆိုလို့ရှိရင်ဒီမှာ brain box လေးနှစ်ပေါက်ရောက်နေပါတယ်ဒီ brain box လေးနှစ်ပေါက်ကိုကျွန်တော်ဖျောက်ချင်တယ်ရိုးရိုးဖျောက်လို့မရပါဘူးသူ vanishing point သွားဖျောက်အောင်ပါပါအဲ့ဒီလို vanishing point ကိုဝင်ဖို့အတွက် menu bar ဖြစ်တာတဲ့ဝင်ပါမယ် vanishing point ကိုထပ်ပြီးဝင်ပါမယ်ခုလို vanishing point နဲ့ရောက်လို့ရှိရင်ဒီမှာအမှတ်ကလေးတွေမှန်ပေါ့နော်ဒီဘက်မှာအပေါင်းလန်းခါလေးကိုရွေးပြီးသားဖြစ်နေပါစေဒီမြင်းလေးနဲ့ဦးဇင်းတို့တစ်ဖြောင်နဲ့မှတ်လိုက်ပါမယ်ခုလိုမျိုးအပြောင်လေးဖြစ်နေတာအသုံးပြုလို့ရပါတယ်အပြောင်မဖြစ်သေးလို့ရှိရင် down လေးတွေကိုဆွဲပြီးအပြောင်ဖြစ်အောင်ဒါကိုပြောင်းပေးရပါမယ်ဒီပေါ်လေးတွေမှာဆိုဒီလိုမြားလေးနဲ့ဒီလိုဆွဲပြီးဗီဒီယိုချက်လို့လည်းရပါသေးတယ်နော်ခုလိုလို့ဆိုဒီ brain box လေးဦးဇင်းတို့ဖျောက်ချင်တာပေါ့နော်ဖျောက်ချင်လို့ဒီဘက်ကဦးဇင်းတို့ clone stand တို့သွားယူထားပါမယ်ဒီ brain box လေးနဲ့နီးစပ်တဲ့နေရာပေါ့နော်ဒီအပေါ်ကအသားဆိုကောင်းပါလေကောင်းတဲ့အသားကိုယူပြီးတော့ဒီမှာအုပ်လိုက်လို့ရှိရင်ဒီ brain box လေးပျောက်သွားမှာပေါ့နော်အဲ့တော့ကောင်းတဲ့အသားကိုယူဖို့အတွက် keyboard ကနေပြီးတော့ ALT order ဆိုတဲ့ key ကိုလက်ကဖိထားမှာနော်ဖိလို့ရှင်ဒီကောင်းတဲ့အသားမှာတစ်ချက်ကလေးလိုက်ပါဒါဆိုရင်ဒီမှာအသားလေးပါလာပြီနော်ပါလာမှာအရေးကလေးမြင်နေရပါတယ်အောက်ကဒီမှာအောက်မှာရှိပြီးသားမြင်တဲ့တပြေးတဲ့ဖြစ်အောင်လုပ်လိုက်ပို့စလို့ဆွဲလိုက်ပါမယ်ဒါဆိုအပေါက်ကလေးတစ်ပေါက်ကပျောက်လို့နေနေဖြစ်ရနော်အောက်ကလည်းအဲ့ဒီအလားတူပဲဦးဇင်းတို့ဒီလိုဆွဲလိုက်ပါမယ်ဒါဆိုရင်ပျောက်သွားပါပြီဒီပေါက်ကလေးတစ်ပေါက်ဒီဘက်ကအပေါက်ကလေးတစ်ပေါက်ကိုထပ်ပြီးဖြောင်းမှာပေါ့နော်ဖျက်လို့သူ့ရဲ့ဒီအပေါ်ကနေပြီးတော့ကောင်းတဲ့အသားကိုယူမယ်ယူဖို့တော့ keyboard ကနေ order ကိုလည်းနဲ့ဖိတယ်မနော်ဖိလိုက်ပြီးတော့ကောင်းတဲ့အသားကိုတစ်ချက်လိုက်ပါမယ်ဒါကောင်းတဲ့အသားရလဲနော်အဲ့ဒီမှာဒီမှာမြင်းလေးနဲ့အောက်ကမြင်းရှိပြီးသားမြင်းလေးနဲ့ဒါကွက်တီကြအောင်ဆွဲလိုက်ပြီးတော့ဒီလိုမျိုးလေးဆွဲလိုက်လို့ရှိရင်အောက်ကအပေါက်ကလေးနောက်တစ်ပေါက်လည်းပျောက်သွားပါပြီဒါကြိုက်ပြီဆိုတော့ okay နေလိုက်ပါဒါဆိုရင်ဦးဇင်းတို့ brain box ကလေးတွေမရှိတော့ပါဘူးဒီဘက်ကပုံလေးကိုကြည့်ပါဦးဒီခါ vanishing point နဲ့ဝင်ပြီးတော့ဒီ answer တုံးလေးတွေကိုပြင်ပါမယ်ပြင်ဖို့အတွက်အပေါ် filter vanishing point ဒီ answer တော့အဲ့ဒီမျက်နှာပြင်လေးတစ်ဖက်မှာဆိုတော့အမှတ်ကလေးလိုက်မှတ်လိုက်ပါမယ်ဒီမှာကျင်တော့ဒီလိုမျိုးလေးဆိုဒီမှာအဝါရောင်လေးဖြစ်နော်တခါဆိုဒီမှာအနီရောင်လေးဖြစ်နေအဲ့ဒီအဝါရောင်လို့အနီရောင်လို့ဖြစ်လို့ချင်းဒီအတွင်းထဲကမြင်းတွေကမပြိုင်လို့ဖြစ်တာပါအဲ့ဒီလိုမျိုးဖြစ်လို့ချင်းဥစ္စာဒီအမှတ်ကလေးတွေကိုဒီလိုရွှေ့လဲပြီးတော့ကိုလိုချင်တဲ့နေရာရွှေ့ပြရမှာနော်သူအပြောင်ပြန်ပြပါမယ်ဒီမှာခုဆိုအပြောင်ပြမှာသူအလုပ်လုပ်လို့ရမှာပါဒါဆိုမြင်းလေးပြိုင်သွားပြီဒီဘက်ကနေဦးဇင်းတို့ဒီဘက်ကိုတစ်ခါထပ်ဆွဲမယ်ပေါ့ချိုးမှာပေါ့နော်ချိုးဖို့ဒီဘက်ကအပေါင်းလန်းလာလေးကိုနှိပ်ပါမယ်အပေါင်းလန်းလာလေးနှိပ်ပြီးချင်းဆိုဒီအတုံးလေးပေါ့ handle လေးပေါ်မှာတွင်းလိုက်ပြီးဒီလိုမျိုးလေးဆွဲလိုက်ပေါ့ဒီမှာရပါပြီဒီဘက်ကလေးကိုနည်းနည်းလေးထပ်ဆွဲပေးလိုက်မယ်အောက်ကဒီဘက်က answer တုံးလေးတစ်ခါကိုက်သွားပြီပေါ့နော်ဒီအပေါ်ထက်ချိုးမယ်အပေါ်ချိုးဖို့ keyboard ကနေ control key ကိုလက်နဲ့ဖိအောင်နော်ဖိလို့ဒီ handle လေးပေါ်မှာကလေးဆွဲတယ်မှာဒီလိုမျိုးဆွဲလိုက်မယ်ဒါအပေါ်တစ်ဆင့်ချိုးပြီးသွားပါပြီဒီမှာပိုးနေတဲ့အမှတ်ကလေးကိုကျွန်တော်ဒီလိုလေးမျိုးလေးဆွဲပြီးတော့ကျင်းလိုက်ပါမယ်အန်စာတုံးလေးနဲ့ကွက်တိကြအောင်နော်ဒီဘက်ကတစ်ခါချိုးယူမယ်ချိုးတော့ keyboard ကနေ control key ကိုလက်နဲ့ဖိတာမယ်နော်ဖိလိုက်ပါကျွန်တော်ဒီဘက်ကနေတစ်ခါချိုးလိုက်ပါမယ်ဒီအောက်ကလေးကိုတစ်ခါထပ်ချိုးမယ်ချိုးပြီး keyboard နဲ့ control လက်နဲ့ဖိမယ်ဖိတယ်ဒီအောက်ကလေးကိုတစ်ခါဆွဲလိုက်မယ်နော်ရပြီဒီဘက်တစ်မျက်နှာရပြီပေါ့နော်ဒီဘက်မှာကြည့်ပါဦးဒီဘောဦးဇင်းတို့တစ်ခါအုပ်မယ်အုပ်ဖို့ဒီဘက်ကလေးဦးဇင်းတို့ချိုးမယ်ချိုးပြီး keyboard နဲ့ control လက်နဲ့ဖိမယ်ဖိတယ်ဒီ handle လေးကိုတစ်ခါဆွဲလိုက်မယ်နော်ဒါဆိုကွက်တိကြတယ်ဒီဘက်မှာလည်း handle လေးပေါ့ဦးဇင်းတို့ keyboard နဲ့ control ဖိမယ်ဖိလိုက်ပြီးဒီ handle လေးကိုတစ်ခါဒီ handle လေးဒီအတုံးလေးပေါ်မှာတစ်ခါတင်းထားပါတော့တင်းထားပြီး keyboard နဲ့ control ဖိမယ်ဖိပြီးဒီလိုမျိုးဆွဲမယ်ရရင်နော် control လက်နဲ့ဖိလိုက်ပြီးဒီလိုမျိုးဆွဲရတယ်အခုဒါလေးဥစဉ်တို့ down မကျိုးဘူးဆိုလို့ရှိရင်ဒီဘက်မှာ angle ဆိုကျွန်တော် angle မှာ90ဆိုတာကွက်တိ down ကြာနော်တကယ်လို့ဒီမှာဆိုရင်မှာကိုလိုချင်တို့ဒီလိုမျိုးလေးဆွဲပြီးတော့ချိုးလို့ရနော်90ဆိုတော့ဒါ down မှန်ပေါ့နော်ဒီဘက်ကိုထပ်ပြီးပွားမယ်ပွားဒီဘက်ကိုတစ်ခါဒီလိုဆွဲလိုက်မယ်ပေါ့နော်
ရပါပြီခုလုံးလုံးဒီဘက်မှာရှိတဲ့ logo လေးကိုဒီဘက်မျက်နှာကိုကျွန်တော်ပြောင်းဒီဘက်ကနေကျွန်တော် select ပေးတဲ့ဟာကိုယူထားမယ်ယူထားလဲပြီးတော့ဒီဘက်က free border လေးကို select မှတ်လိုက်မယ်ပေါ့နော်ခုလို select ဖြစ်နေတဲ့အချိန်မှာကျွန်တော်နည်းနည်းလေးဟိုရွှေ့ဒီ select လေးကိုရွှေ့လို့ရပါသေးတယ်ကြာပြီပေါ့နော်ဒါလေးကို copy ကူးမှာ copy ကူးဖို့တော့ keyboard ကနေတော့ alt key လက်နဲ့ဖိထားပါနော်ဖိထားပြီးတော့ဒီအလေးကိုဒီလိုမျိုးဆွဲလိုက်ပါကိုဘက်မျက်နှာပြောင်းနေတယ်ဒီဘက်မျက်နှာကိုကျွန်တော်ပြောင်းနေဒီဘက်မျက်နှာပေါ်သွားတင်လိုက်ပါနော်ဒါလေးကိုကျွန်တော်ရွှေ့လို့ပြီးလို့ရပါတယ်ဒါကိုကြိုက်ပြီဆိုလို့ရှိရင် keyboard ကနေတော့ control D ဆိုတာဖြောက်လိုက်လို့ရတယ်နော်ဒီတခါဒီဘက်ကမျက်နှာပြင်ဟာလေးပေါ့နော်ဒီမျက်နှာပြင်လေးကဟာလေးကိုကျွန်တော်ဘယ်ကိုပြောင်းမလဲဆိုဒီအပေါ်ပြောင်းမယ်ရတယ်ခုနဒီတိုင်းပဲကျွန်တော် select မှတ်ရအောင်ရွေးထားမနော်ရွေးထားလဲပြီးတော့ဒီဟာလေးကိုကျွန်တော်ဖိလဲပြီးတော့ဒီမျက်နှာပြင်လေးကိုတော့ဆွဲလိုက်ပါနော်ရပြီရတာ keyboard ကနေ control key ကို alt key ကိုလက်နဲ့ဖိတာနော် alt ကိုလက်နဲ့ဖိလဲပြီးတော့ဒီအပေါ်ဆွဲတင်လိုက်မယ်ရရနော်ဒါကိုဒီဘက်ကိုဆက်ပွားခြင်းလို့ရှိရင် keyboard alt ကိုထပ်ပြီးတာနော် alt ကိုဖိလိုက်ပြီးကျွန်တော်ဒီဘက်ကနေနော်ဒီဘက်မျက်နှာပြင်မှာကျွန်တော်အပေါ်မှာဆက်ပွားလိုက်ပါနော်ဒါ alt ကိုဖိလိုက်ပြီးဒီဘက်ကနေဆက်လို့မျိုးလေးပွားလို့ရပါတယ်ခုလိုပွားလို့ရပါနော်ဒီတခါဒီဘက်မျက်နှာပြင်ကိုကျွန်တော်ဒီအောက်ကိုဆွဲပြီးပွားမယ်နော်ပွားဖို့တော့ဒီဘက်ကနေကျွန်တော်ဒါကို select နဲ့ဆွဲလိုက်မယ်ပေါ့နော်ရပြီ keyboard ကနေ alt ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးဒီဘက်ကိုဆွဲမယ်ဆွဲပြီးပွားလိုက်မယ်နော်ဒီဟာလေးကိုဒီအပေါ်ထပ်ပြီးတင်နေတယ်တင်ရချင်း alt ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးဒီလိုမျိုးအပေါ်ဒီလိုဆွဲတင်လိုက်ပါမယ်ဒါဆိုခုလိုမျိုးလေးပွားလို့ရပါနော်ကြိုက်ပြီဆိုတော့ okay ကိုနှိပ်လိုက်ပါဒါကိုကျွန်တော်ပွားထားလိုက်ပုံပေါ့နော်ခုဒီ answer တုံးလေးနှစ်တုံးကိုကောင်းကောင်းဆော့ထပ်သွားပြီဆိုလို့ရှင် foundation point ကိုကျွမ်းကျွမ်းကျင်ကျင်သုံးထပ်သွားပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ပါမယ်နောက်ဖန်ကြမှာပဲဥစဉ်သင်ခန်းစာအသစ်ကိုဆက်လက်သင်ပြပေးပါမယ်